ဒီနေ့အထူးဆန်းဘာပြောင်းလဲဆိုတော့ညီမလေးတယောက်စီကနေပြီးတော့ magic berry ဆိုတဲ့ဟာလေးကိုမှားလိုက်တာအဲ့ဒါသူဒီလိုလေးပို့လာလေးရပေါ့နော်အသီးလေးတွေကဘယ်လိုပုံစံလဲဆိုတာပြအသီးလေးတွေရဲ့ပုံစံကဒီလိုမျိုးလေးဒီလိုလေးအသီးလေးတွေကဒီလိုလေးအဲ့တော့ तू က magic berry ကဘာလဲဆိုတော့ဒါသူ့အရွက်ကလေးလားတော့မသိဘူးထည့်ပေးလိုက်တော့ချစ်စရာလေးတွေဒီမှာဒီလိုလေး तू ကဒါအောင်စားပြီးသွားရင်ပေါ့ဒါစားတဲ့ဒါစားပြီးသွားလို့တံမြာသီးစားရင်တံမြာသီးကလုံးဝချိုသွားတယ်လို့ပြောတယ်အဲ့တော့ဟုတ်လားမဟုတ်လားစမ်းကြည့်မယ်ဒီနေ့ကအဲ့တော့ဒါစားကြည့်မယ်နော်သူ့ရဲ့အရသာဟိုကချင်းချင်းလေးသူ့ရဲ့အရသာအဲထဲမှာအစီလေးမဲမဲလေးတစ်လုံးလေးပါတော်ချင်းတယ် berry ဆိုတဲ့အတိုင်းအစီလေးတစ်စီရဲပါတယ်မှာဒါမျိုးအဲ့တော့ဟိုဒါစားပြီးသွားရင်နော်တမယာစီစားကြည့် Oh my god တကယ်တမယာဒီကိုတမယာဒီကိုတကြားနဲ့တို့ပြီးတော့စားလိုက်တဲ့အတိုင်းပဲလုံးဝချင်တဲ့အရာသာမရတော့တာနော်ထူးဆန်းသောမဟုတ်ဒီတိုင်းဆိုရင်တမယာဒီကိုမစားနိုင်ဘူးလေခဏနေနောက်ထပ်တစ်စိတ်ဆက်ဆန်းကြည့်မယ်အဲ့တော့ဒီထဲကနေပြီးတော့နောက်ထပ်မှဲ့တာလေးတစ်လုံးထပ်စားကြည့်လိုက်မယ်သူ့ရဲ့အတီးကတော့တော်ချင်းဖြုံးလေးကဲအဲ့ဒါစားပြီးပြီဆိုတော့တံမြာသီးနောက်ထပ်တစ်စိတ်ထပ်စားကြည့်အရန်ထူးဆန်းတဲ့တကယ် magic berry တံမြာရေချိုလေးတောက်လိုက်ရတဲ့အတိုင်းပဲမိုက်တယ်အဲ့အပင်ဆိုင်မလို့ဆိုပြီးတော့အပင်ပေါက်လဲတောင်းတာတယ်